မင်္ဂလာညချမ်းပါရှင်2013ခုနှစ်ဩဂုတ်လ19ရက်တနင်္လာနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျမကခင်ခင်ဤပါ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲနေ9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမရှင်။ပြည်ထောင်စုဝန်ကြီးဌာနကရေးဆွဲထားတဲ့ပုံနှိပ်ချင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေချမ်းကိုအမျိုးသားလွှတ်တော်မှလက်ခံဆွေးနွေးဖို့အတွက်ပြင်ဆင်ချက်တချို့နဲ့ဒီကနေ့ဆိုတင်သွင်းခဲ့ပါတယ်။ဒီဥပဒေမူကြမ်းကိုအမျိုးသားလွှတ်တော်ဥပဒေချမ်းကော်မတီဝင်ပဲခူးတိုင်းဒေသကြီးအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမြင့်ထွန်းကတင်သွင်းခဲ့တာပါ။အခုတင်သွင်းတဲ့ပုံနှိပ်ထုတ်ဝေခြင်းလုပ်ငန်းဥပဒေချမ်းကိုပြန်လည်စစ်ဆေးပေးဖို့မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကတင်ပြထားပါတယ်။ဒီကနေ့တင်သွင်းတဲ့မူကြမ်းမှာပြင်ဆင်ချက် 12 ချက်ပါဝင်ပြီးအဲ့ဒီထဲမှာမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကအကြံပြုထားတဲ့အချက်တချို့အပြင်ပြည်သူ့လွှတ်တော်ကပြင်ဆင်တဲ့အချက်တချို့လည်းပါတယ်လို့သိရပါဗျ။ဒီမူကြမ်းကိုအမျိုးသားလွှတ်တော်မှာမတင်သွင်းခင်စာနယ်ဇင်းကောင်စီယာယီအဖွဲ့ကတာဝန်ရှိတဲ့သူတွေအမျိုးသားလွှတ်တော်ဥပဒေချမ်းကော်မတီနဲ့ပြည်ချားရေးဝန်ကြီးဌာနတာဝန်ရှိတဲ့သူတွေဇွန်လ24ရက်နေ့ကတွေ့ဆုံညှိနှိုင်းခဲ့ကြတယ်လို့သိရပါဗျရှင်။ရန်ကုန်တိုင်းတောင်ကလာပါမြို့နယ်မဲဆန္ဒနယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဖုံးမြောင်ဟာရန်ကုန်မြို့တော်စီပင်သားရရေးကော်မတီကိုကန့်ကွက်ကြောင်းစာတမ်းပါတဲ့စိုက်ပုတ်ကင်ဆောင်ပြီးရန်ကုန်မြို့တော်ခန်းမရှိမှမနေ့ကတကိုယ်တော်ဆန္ဒပြခဲ့ပါတယ်နိုင်ငံရေးပါတီရမှတ်ပုံညီမှုတွေမှာနိုင်ငံရေးပါတီကနိုင်ငံတော်ပိုင်ပစ္စည်းကိုခိုင်းပြီးဆိုတော့အပြည့်အစုံရအောင်သူမရှိအောင်ပြန်ထမ်းတာပါတယ်နော်အဲ့တော့ဒီဟာလည်းလားခုနကပြောတဲ့ဒီနိုင်ငံရေးပါတီပြန်ထမ်းတဲ့နိုင်ငံရေးပါတီဥပဒေနဲ့ကြီးမကြီးဆိုတာကိုကျွန်တော်တို့ရုပ်ပြောင်းပြီးရုပ်ောက်ပဲကော်မတီဆုံးဖြတ်ပြီးတော့ရုပ်ောက်ပဲကော်မရှင်ကိုကျွန်တော်ကဆက်လက်တင်ပြသွားမှာတောင်းကလာပါမျိုးနဲ့ဝေစီယန်ဒါလန်နဲ့တစ္ဆာလန်တောင်းကကြန့်ခိုင်ဖွံ့ဖြိုးရေးပါတီရုံးဆိုင်ခဲ့တဲ့မြေနေရာမှာရန်ကုန်မြို့တော်စီပင်တရားရေးကော်မတီကအထက်မြင့်ကွန်ဒိုမီနီယံတစ်လုံးစောက်ဖို့ခွင့်ပြုလိုက်တာကြောင့်ကန့်ကွက်ဆန္ဒပြတာလို့ဦးဖုံးမြောင်ကပြောပါတယ်ဒီမြေနေရာဟာကြန့်ခိုင်ပြည်မျိုးရေးပါတီရုံးမဆိုင်ခင်ကအများပြည်သူသုံးပန်းချံဖြစ်တယ်လို့သိရပါတယ်အရင်ကအစိုးရပိုင်းမြေဖြစ်တဲ့အဲ့ဒီမြေနေရာမှာကြန့်ခိုင်ပြည်မျိုးရေးအသင်းကဝင်ရောက်ရုံးဆိုင်ခဲ့ပြီးနောက်အခုအခါမှာအဲ့ဒီမြေဟာကြန့်ခိုင်ပြည်မျိုးရေးပါတီရဲ့အမည်နဲ့ခရမ်းပောက်တဲ့မြေနေရာဖြစ်သွားခဲ့တယ်လို့ဆိုပါတယ်အခုလိုအများပြည်သူသုံးပန်းချံနေရာမှာလူနေအိမ်ယာတွေစောင့်မဲ့ကိစ္စကိုတောင်ကလာပါဒေသခံတွေကလည်းမချေနှက်တဲ့အတွက်ဆန္ဒပြရတာလို့လွတ်တော်ကိုယ်စားလှယ်ဦးဖုံးမြောင်ကပြောပါတယ်ရှင်။ရခိုင်ပြည်နယ်ကထွက်တဲ့တဘာဝတန်းငွေအပါအဝင်တယံဇာတတွေရောင်းချရာကရရှိလာတဲ့အကျိုးအမြတ်တွေကိုရခိုင်တိုင်းရင်းသားတွေလည်းအကျိုးခံစား권ရဖို့အတွက်ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီ RNDP ကဦးဆောင်ပြီးလက်မှတ်တွေလိုက်လံကောက်ခံနေပါတယ်။ရခိုင်ပြည်နယ်စစ်တွေကြောက်ဖြူစတဲ့မြို့18မြို့မှာမနေ့ကစပြီးလက်မှတ်တွေစုဆောင်းကောက်ယူနေတာပါ။အလားတူရန်ကုန်တောင်ဝင်းမြို့နယ်ရန်ကင်းကျောင်းတိုင်းမှာလည်းမနေ့ကထောက်ခံလက်မှတ်ကောက်ပွဲကိုကျင်းပပါတယ်။ထောက်ခံလက်မှတ်တွေကိုဩဂုတ်လလကုန်ထီစုဆောင်းသွားမှာဖြစ်ပြီးရရှိတဲ့လက်မှတ်တွေကိုနိုင်ငံတော်သမ္မတနဲ့လွှတ်တော်ဥက္ကဋ္ဌရေးစီကိုပေးပို့သွားမယ်လို့သိရပါတယ်ရှင်။နေပြည်တော်ပြင်းမနာမြို့တခြားဆက်ယုံအမှတ်2နဲ့3ကဆက်ယုံလူသမားတွေဟာလုခလာစာတိုးမြှင့်ပေးရေးအတွက်ရန်ကုန်မြို့88မြို့ဆက်အဖွဲ့ရုံးခန်းမှာဩဂုတ်လ19ရက်နေ့ကတင်းစားရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အပြည့်အစုံကို RFA တင်းတောက်ကိုသီယာထွန်းကတင်ပြထားပါတယ်ရှင်။နေပြည်တော်ပြည်မနာတရားစက်ရုံအမှတ်2နဲ့3ကအခြေခံလူ့သမားအဖွဲ့စီတာဝန်ရှိသူ5ဦးဟာတရားစက်ဝန်ထမ်း9ဦးအလို့ထုတ်ခံရတာဖြင့်အခြေခံလုခလစာတိုးမြှင့်ပေးဖို့ကိစ္စတွေကိုတင်းစားရှင်းလင်းပွဲမှာရှင်းပြခဲ့ပါတယ်။လွန်ခဲ့တဲ့2011ခုနှစ်ဩဂုတ်လကယူဆနာကုမ္ပဏီကတရားစက်ကိုနှစ်ပေါင်း30စာချုပ်နဲ့လွှဲပြောင်းရယူခဲ့တာပါ။အဲ့ဒီအချိန်ကသဘောတူညီချက်တွေကိုအုပ်ချုပ်ရေးဘက်ကလိုက်နာမှုမရှိဘူးလို့ဆိုပါတယ်။အဲ့ဒီသဘောတူညီချက်တွေထဲမှာအစိုးရဝန်ထမ်းတွေလစာတိုးရင်တခြားဆက်ကဝန်ထမ်းတွေလည်းလစာတိုးရမယ်ဆိုတဲ့အချက်ပါရှိခဲ့တယ်လို့လုံသမားကိုယ်စားလှယ်တွေကပြောပါတယ်။လစာတိုးတော့လို့ဆိုတာကျွန်တော်တို့ဒီနိုင်ငံတော်ကဥပမာနိုင်ငံတော်ကလစာတုံးတော့တိုးပေးချင်ရတယ်စာရင်ဖြစ်တာပေါ့နော်။တုံးမတုံးတော့တိုးပေးတော့ကျွန်တော်တို့တိုးပေးမလားဆိုစာလို့ဟိုအဖြစ်အဆင်ပြေကနေဒီနေ့ကျန်ဖက်ပြေးပြီးပါလာတော့မှတန်းမှုတော့လာတော့မှအတောင်းပေါ်ပဲ။ငါးခါဝင်မှာဆန်းကျုပ်ကစီကံတိုင်းကျွန်တော်ဆူကရစားတဲ့မနေ့ကောရစားပြရမယ်လို့ပါလို့ကျွန်တော်ကတောင်းတယ်။ပြီးတော့လည်းဒီစရတဲ့ဝန်ထမ်းတွေကစောက်ဝင်နေစီမံပြေတော့အားလုံးကလည်းတိုးတောင်းနေ။ပြင်မလားတရားစက်ရုံနှစ်နဲ့သုံးမှာဝန်ထမ်းပေါင်း900ကျော်ရှိပြီးတရားစက်ရုံဝန်ထမ်းတွေနဲ့ယူဆနာကုမ္ပဏီတို့လစာငွေပြိပခဖြစ်ပွားနေတဲ့ကာလအတွင်းစက်ရုံအုပ်ချုပ်ရေးက
ဝန်ထမ်းဦးရတရားကျော်ရှော့ချဖို့ပြင်ဆင်နေရလို့လဲလူသမားကိုယ်စားလှယ်တွေကပြောပါတယ်။လက်ရှိဖြည့်ရှင်းနေတဲ့ကာလအတော်အတွင်းမှာအလုံရှင်ကအလုံသမားကိုထိခိုက်နစ်နာစေတဲ့ဟိုနော်ဖွဲ့စည်းပုံအပြောင်းအလဲမလုပ်ရဘူးဆိုအကယ်၍လုတ်ခဲ့တည်ရှိသောဒဏ်ငွေတသိန်းချမှတ်မည်ဆိုတဲ့ဟာပါပါတယ်။ပြည်မနာတရားဆက်အခြေခံလူသမားအဖွဲ့အစည်းအတွင်းမှဦးကျော်ထေးကဒီကိစ္စကိုပြည်လဲအောင်ဖြည့်ရှင်းပေးဖို့အတွက်ဆန္ဒပြခွင့်စတင်ထားကြောင်းပြောပါတယ်။အခုဦးလေးကသမနာနဲ့တွေ့ဖို့တောင်းတာရှိတယ်။တောင်းဆိုထားရှိရဲ့ဆန္ဒဆောင်တက်ပြီးတော့လေတွေ့ခွင့်တောင်းထားတယ်78ကိုလည်းကျွန်တော်တို့ကအခုညီတောင်းထားတော့ဒီကလုံဆောင်မှုလေးတွေနဲ့ဦးလေးတို့တောင်းထားလေးနဲ့ခြေပတ်ထဲမှာ깟ကြီးအောင်စောင့်ကြည့်ပြီးတော့မှဟိုဘက်မှာဒီငယ်စုစီတင်မယ်ဦးလေးတို့တန်ပြီးတော့အဲ့ဒါလုပ်ဖို့တော့ရည်ချက်ရှိပါတယ်ပြည်မနာတရားစက်ရုပ်အမှတ်3ကို1958ခုနှစ်နဲ့စက်ရုပ်အမှတ်1ကို1983ခုနှစ်မှာစတင်လည်ပတ်ခဲ့တာဖြစ်ပါတယ်ဖေတရင်တော့ကိုတိဟာထွန်းတင်ပြသွားတော့ပါရှင်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးထူးကိုယ်စားလှယ်သောမတ်စကင်တာနာဟာမနေ့ကရှမ်းပြည်မြောက်ပိုင်းလာရှုမြို့မှာအစ္စလမ်ဘာသာရေးခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်ပြီးခဲ့တဲ့မေလကဖြစ်ခဲ့တဲ့အကြမ်းဖက်မှုကိစ္စတွေနဲ့ပတ်သက်ပြီးလာရှုမြို့ Golden Hill Hotel မှာအစ္စလမ်ဘာသာရေးခေါင်းဆောင်ကိုဦးနဲ့တွေ့ဆုံပြီးဆွေးနွေးခဲ့တာပါမစ္စတာကင်တာနာဟာဒီကနေ့ရှမ်းပြည်နယ်ကနေမိထီလာမြို့ကိုရောက်ရှိမယ်လို့သတင်းထွက်ခဲ့တဲ့အတွက်မိထီလာမြို့မှာဆန္ဒပြဖို့ပြင်ဆင်တာတွေရှိခဲ့တယ်လို့လည်းသိရပါတယ်။မစ္စတာကင်တာနာဟာအခုတစ်ခေါက်မြန်မာနိုင်ငံရခိုင်၊ကချင်၊ချင်းနဲ့ရှမ်းပြည်နယ်တွေကိုတွားရောက်လေ့လာခဲ့ပြီးလာမယ့်ဩဂုတ်လ21ရက်နေ့မြန်မာနိုင်ငံကနေပြန်လည်ပြီးမထွက်ခွာခင်ရန်ကုန်လိပ်စိတ်မှာတင်းစားရှင်လင်းပွဲကျင်းပမယ်လို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံမှာပြည်ရင်းငြိမ်းချမ်းရေးတိုးတက်လာတာနဲ့အမျှကျေးလက်ဒေသဖွံ့ဖြိုးရေးစီမံကိန်းတွေကိုတိုးချက်ဆောင်ရွက်သွားမှာဖြစ်တယ်လို့သမ္မတရုံးဝန်ကြီးဦးအောင်မင်းကပြောကြားလိုက်ပါတယ်။အဲ့တော့ဆောင်ရွက်တဲ့အခါမှာအဓိကပြဿနာတွေဖြစ်ရခြင်းအကြောင်းအရာကျွန်တော်တို့နိုင်ငံလူတွေကပညာမတတ်လို့ဘုံမျိုးတွေ့မှုနောက်ကျလို့ဆိုတဲ့အချက်တစ်ချက်ကိုတော့တွေ့ရပါတယ်ရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာမှာဩဂုတ်လ18ရက်နေ့ကကျင်းပတဲ့မြန်မာနိုင်ငံကျေးလက်ဒေတာဖွံ့ဖြိုးရေးစီမံကိန်းအတွက်ပြည်ရင်းပြည်ပ NGO တွေပညာရှင်တွေနဲ့တွေ့ဆုံပွဲမှာဝန်ကြီးဦးအောင်မင်းကပြောကြားခဲ့တာပါအလားတူငွေမြူရေးရေလုံငန်းနဲ့ကျေးလက်ဒေတာဖွံ့ဖြိုးရေးပြည်ထောင်စုဝန်ကြီးဦးအောင်မင်းကလည်းကျေးလက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေကိုပြည်ရင်းပြည်ပလုပ်ငန်းရှင်တွေနဲ့ပူးပေါင်းဆောင်ရွက်မယ်လို့ပြောပါတယ်ဒီတွေ့ဆုံပွဲကိုသမ္မတရုံးဝန်ကြီးဦးအောင်မင်းဦးစိုးသိန်းကျေးလက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်နေတဲ့ပြည်တွင်းပြည်ပ NGO အဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်ရှင်မြန်မာနိုင်ငံတဝန်းကတောင်သူလယ်သမားတွေရင်ဆိုင်ကြုံတွေ့နေရတဲ့ပြဿနာအခက်အခဲတွေဆုံးရှုံးနေနိုင်ရမှုတွေကိုဖော်ထုတ်ပြီးလွတ်တော်နဲ့အစိုးရတာဝန်ရှိသူတွေကိုတင်ပြဖို့အတွက်လယ်သမားညီလာခံတစ်ခုကိုရန်ကုန်မြို့က88မျိုးဆက်အဖွဲ့ရုံးမှဒီကနေ့စပြီးကျင်းပနေပါတယ်အပြည့်အစုံကို RFA သတင်းတောက်ကိုစိုင်းထွန်းအောင်လွင်ကတင်ပြထားပါတယ်ရှင်ရန်ကုန်မြို့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကြုံမှာဒီကနေ့စတင်ကျင်းပတဲ့တောင်သူလယ်သမားညီလာခံကိုနိုင်ငံအနှံ့ကလယ်သမား300ကျော်တက်ရောက်နေပါတယ်။ဒီကနေ့ဆွေးနွေးပွဲမှာလယ်ယာမြေသိမ်းဆည်းခံရမှုကိစ္စတွေကိုအဓိကထားဆွေးနွေးနေကြတာတွေ့ရပါတယ်။ပဲခူးတိုင်းသဲကုန်းမြို့နယ်ထောက်ချုံကြီးကျေးရွာမှာလယ်သိမ်းခံလယ်သမားတို့ဖြစ်တဲ့ဦးကြည်ဝင်းကသူတို့ရဲ့နစ်နာဆုံးရှုံးမှုတွေကိုတိုင်ကြားထားတာတွေရှိပေမဲ့လာရောက်ဆောင်ရွက်ပေးတာမရှိသေးဘူးလို့ပြောပါတယ်။အာနာဘိုင်ဆိုင်ကနေပြီးတော့ဒီအုပ်ဘုတ်မှုကဟုတ်ဥအောင်ကျင်းတို့ကတော့တော့ဒီလိုပဲပြောပါတယ်။ဒါပေမဲ့လို့အာနာဘိုင်တွေကတော့ဟိုလုံးမပေးနိုင်ချာဒီရတယ်လေ။ပြီးတော့ကွင်းစင်းလေ့လာဖို့ဆိုတာလည်းသူတို့ပြောတာပဲရှိတယ်။မလာတော့ကလာုံလေးပဲလာဘာမှတုံ့တော့အဲ့နေရာမြေတွေကိုလေ။စစ်တပ်ကသိမ်းဆဲလိုက်တာကြောင့်လေယာမြေဆုံးရှုံးခဲ့ရတဲ့ရန်ကုန်တိုင်းမင်္ဂလာတို့မြို့နယ်ကဒေါက်ခင်မာအေးကတော့သူတို့လေယာမြေတွေကိုအများဆုံးပြန်လိုချင်တယ်လို့ပြောပါတယ်ဒီကာကွယ်ရေးဦးစီးချုပ်တို့စစ်တောက်ချုပ်တို့ကလည်းပဲဒီလေတွေကိုပြန်ပေးပါမယ်လို့ပြည်ထောင်စုနဲ့ညတာစာပွဲတွေကလည်းပြောလာခဲ့တဲ့ဥစ္စာဟာမပေးဘဲနဲ့နေခဲ့တာနောက်တန်းဟိုဗိုလ်ချုပ်ဝင်လွန်ရနေပြီးတော့ဗိုလ်ချုပ်ကြီးဝင်လွန်ရနေပြီးတော့ဇူလိုင်လအကုန်ကိုပြန်ပေးပါမယ်လို့တခါလွှတ်တော်အတွင်းမှာဒါတရားဝင်ပြောကြပါတယ်အဲဒီဇူလိုင်လအကုန်ထိကျွန်တော်တို့လေသမားတွေစောင့်နေပြီးပြီမလဲပဲဘာမှအကြောင်းအထူးမလာတဲ့အတွက်ကြောင့်မလို့ဒီမှာလေသမားကွန်ရက်ဖွင့်မယ်ဘာညာလဲဆိုတော့ကျွန်တော်တို့တွေလာပြီးတက်တာပါကျွန်တော်ကတော့ကျွန်တော်တို့လေကိုကျွန်တော်တို့ပြန်အများဆုံးပြန်လိုချင်တာပါအဲ့ဒီကိစ္စကြောင့်ကျွန်တော်တို့လာတာဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူဖွဲ့စည်းခေါင်းဆောင်ကိုမင်းကိုနိုင်ကတောင်သူလယ်သမားတွေလေယာပိုင်ဆိုင်ခြင်းအငင်းပွားမှုနဲ့ခွင့်ရေးဆိုင်ရာချိုးဖောက်မှုတွေကြုံတွေ့နေရတဲ့အခုလိုချိန်မှာဥပဒေကြောင်းအရရှင်ပြိုင်ဖို့ရှိလာမှာဖြစ်တဲ့အတွက်ဥပဒေကြောင်းအရလေ့လာထားဖို့လိုအပ်တယ်လို့တိုက်တွန်းခဲ့ပါတယ်ကျွန်တော်တိုက်တွန်းရပါတယ်
มาจากเรียนมาอุบลีด้วยอาเปียนอยู่นี่จูซาเยสัญญาบาลีเลยไอ้ขาจ่ายเนี่ยเราลูกอ่ะตีนน่ะมาตั้งอยู่เนี่ยมันลงรอบป่าวตั้งที่นาได้ตั้งอ่ะมั้ยผู้ผู้ว่าได้กระเดะก็มีว่าได้กระเดะก็ลงตาได้มีมาส่งช่องอ๋อเตียนนี้นั่นจ่ายจ่ะลูกแต่งงานอย่างเอาเลยเราลูกช่องกันอย่างทําไปมั้ยไอ้ลูกอาเปียนเนี่ยเนี่ยมาอุบลีเจ้าเนี่ย อุบลีบ่าวเนี่ยก็เปล่าได้สุดแต่เลดมาฤทธิ์ถั่วละบ่รู้นี่ตะโชเตียวเนี่ยมาซ้องช้องแก่ได้เลยามีฤทธิ์เปลี่ยนมาได้เพียงเตียวซั้วสุขันธ์อะไรฤทธิ์เนี่ยเลดมาเยกุญีฤทธิ์ฤทธิ์ภาษีขันยามฤทธิ์ชื่อฤทธิ์ด้วยไอ้ลูกเตียวซั้วสุขฤทธิ์ยัดตั้งปุ๋ลูกอ่ะมั้ยลูกซั้วๆชื่อမျိုးซะใหญ่ๆเนี่ยป่นเลยลูกภพสิตองดูเลดมาเยอ่ะฐานะมากูท้อเมี่ยงอ่ะเปล่าว่าเลดมาก็เลนๆซ้องได้ดิเนาะ
ဒီမှာလေသမားကြီးဆောင်ရွက်ပေးတဲ့လူတွေရောနောက်ပြီးတော့လေသမားတွေကိုယ်နိုင်တော်အချုပ်ထဲရောက်နေတာကျွန်တော်တို့ရှိနေပါတယ်အဲ့တော့ဒါတွေအတွက်လည်းဒီမိုကရေစီတိုင်းပြည်ကိုသွားကြတယ်တိုင်းပြည်ရဲ့စီးပွားရေးကိုဖွံ့ဖြိုးတိုးတက်စေချင်တယ်ဆိုလို့ရှိရင်ဒီလိုလုပ်နေတာကိုအမြန်ဆုံးရှက်တန်းကရပ်ဖို့ကျွန်တော်ဒီကနေတောင်းဆိုပါတယ် ဒီဆွေးနွေးပွဲကိုနေရာကြကျင်းပမှာဖြစ်ပြီးဒီဆွေးနွေးပွဲကရရှိလာတဲ့ချက်လက်တွေကိုလွတ်တော်နဲ့ဆိုရတာဝန်ရှိတွေတာပေးပို့လာမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာအရဖေတင်းတောက်ကိုဆိုင်းထွန်းအောင်လင်းတင်ပြသွားတာပါရှင်ဘာသာပေါင်းစုံချစ်ကြည်ရင်းနှီးစေဖို့ရည်ရွယ်ပြီးမွန်ပြည်နယ်မော်လမြိုင်မြို့မှာအစ္စလမ်ဘာသာရေးခေါင်းဆောင်တွေကဗုဒ္ဓဘာသာယဟန်တန်ဃာတော်တွေကိုဆွတ်ဆ
မိတ်ကြားခဲ့ကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းမန္တလေးမြို့မစိုးရင်တိုက်တက်မှာအစ္စလမ်ဘာသာရေးအဖွဲ့ကဗုဒ္ဓဘာသာယဟန်တန်ဃာတော်တွေကိုဆွန့်စက်ကလှူဒန်းခဲ့တယ်လို့သိရပါတယ်ရှင်။အချင်းတော်တွေမှာကြံနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့ရန်ကုန်ကနေမန္တလေးအထိလမ်းလျှောက်ချီတက်ပြီးတောင်းဆိုနေတဲ့ဆရာတော်ဦးရက္ခဝန်သားဟာဒီကနေ့ပဲခူးတိုင်းတောင်ကုန်းမြို့ကိုရောက်ရှိနေပြီလို့သိရပါတယ်။မြောက်တကုံမြို့နယ်တိရိအောင်မြေကျောင်းတိုက်ဆရာတော်ဦးရက္ခဝန်သားဟာလက်ကျန်နိုင်ငံရေးကျင်းသားတွေလူမြောက်ရေးအတွက်ပြီးခဲ့တဲ့ဩဂုတ်လ3ရက်နေ့ကရန်ကုန်မြို့တော်ခမ်းမရှိမှာတဘာတဲ့ဆန္ဒပြတောင်းဆိုခဲ့တဲ့ဆရာတော်ဖြစ်ပါတယ်။ဆရာတော်ဟာဩဂုတ်လ7ရက်နေ့မှာရန်ကုန်မြို့ကနေစတင်လမ်းလျှောက်ကြွချနေတာပါ။ဆရာတော်ဦးရက္ခဝန်သားဟာတရက်ကိုမိုင်20နှုန်းနဲ့လမ်းလျှောက်ပြီးညဘက်တွေမှာရောက်ရှိတဲ့နေဒေသတွေကဖုန်းတော်ကြီးကျောင်းတွေမှာသတင်းသုံးတယ်လို့သိရပါတယ်။လမ်းလျှောက်ခရီးထွက်လာတာဒီနေ့ဆိုရင်9ရက်ရှိသွားပြီဖြစ်ပြီးမန္တလေးကိုရောက်ဖို့15ရက်နီးပါးကြာမယ်လို့ခန့်မှန်းထားကြောင်းလည်းသိရပါတယ်ရှင်။စာရေးဆရာကြီးတခုံတရာဟာရှမ်းပြည်တောင်ပိုင်းကလောမြို့နေအိမ်မှာဒီကနေ့ကွယ်လွန်သွားပါတယ်။အမည်ရင်းဦးသေးမြိုင်ခေါ်ဆရာတခုံတရာကိုအဖဥပအောင်အမိတော်ဖွားရှင်တို့ကနေ1919ခုနှစ်မေလ10ရက်နေ့မှာ ARD တိုင်းကျက်လက်မြို့နယ်ထန်ကူမြစ်တန်းရွာမှာမွေးဖွားခဲ့ပါတယ်။1938ခုနှစ်ကနေ1940ခုနှစ်အထိရန်ကုန်တက္ကသိုလ်မှာပညာသင်ကြားခဲ့ပါတယ်။1934ခုနှစ်ဖေဖော်ဝါရီလထုတ်ရန်ကုန်တက္ကသိုလ်တိုက်ပံမဂ္ဂဇင်းမှာမြိုင်သစင်ကလောင်အမည်နဲ့မှုံပြာရီဝတ္ထုကိုစတင်ပြီးရေးသားခဲ့ပါတယ်။အဲဒီနောက်ဒဂုံတရာဆိုတဲ့ကလောင်အမည်ကိုခံယူပြီး1946ခုနှစ်မှာတရားမဂ္ဂဇင်းကိုစတင်ပြီးထုတ်ဝေခဲ့ပါတယ်။ဒါ့အပြင်စာပေသစ်မဂ္ဂဇင်းကိုလည်းထုတ်ဝေခဲ့ပါတယ်။1948ခုနှစ်မှာမေဝိတ္ထုကိုရေးသားခဲ့ပြီးစာပေနယ်မှာထင်ရှားအောင်မြင်ခဲ့ပါတယ်။စာပေရုပ်ရှင်ပကြီးဂီတအနုပညာနိုင်ငံရေးဝေဖန်ရေးဆိုင်ရာဆောင်မတွေကိုကလောင်အမည်အမျိုးမျိုးနဲ့ရေးသားခဲ့သူလည်းဖြစ်ပါတယ်။ဆရာကြီးတကုံတရားဟာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂရေနံမြေစီယုံရေးကိုယ်စားလှယ်တက္ကသအမှုဆောင်အိုးဝေမဂ္ဂဇင်းအယ်ဒီတာမြန်မာနိုင်ငံစာရေးဆရာအတင်ဥက္ကဋ္ဌစတဲ့တာဝန်တွေကိုလည်းထမ်းဆောင်ခဲ့ပါတယ်။ဒါ့အပြင်ကမ္ဘာငြိမ်းချမ်းရေးကွန်ဂရက်မြန်မာနိုင်ငံအမြဲတမ်းကော်မတီဒုတိယဥက္ကဋ္ဌမြန်မာနိုင်ငံကဗျာဆရာသမဂ္ဂဥက္ကဋ္ဌတာဝန်တွေကိုပါထမ်းဆောင်ခဲ့ပါတယ်။ဆရာကြီးတကုံတရာရဲ့ဇာပနအခမ်းအနားကိုလာမယ့်ဩဂုတ်လ21ရက်နေ့ကျရင်အောင်ပန်းမြို့မှာပြုလုပ်မယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံမှာပြည်ပနိုင်ငံ32နိုင်ငံကနေလာရောက်ရင်းနှီးမြှုပ်နှံတဲ့ငွေကြေးပမာဏဟာပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းမှာအမေရိကန်ဒေါ်လာ43ဘီလီယံရှိသွားပြီလို့အစိုးရဌာနဆိုင်ရာအချက်အလက်တွေကိုကိုးကားပြီးဆင်ဟွာသတင်းဌာနကဖော်ပြပါရယ်ဒါဟာ1988ခုနှစ်နောက်ပိုင်းမှာအမြင့်ဆုံးဖြစ်တယ်လို့လဲဆိုပါရယ်အဲ့ဒီထဲမှာတရုတ်နိုင်ငံရဲ့ယင်းနှီးမြှုပ်နှံမှုဟာအမေရိကန်ဒေါ်လာ14ဘီလီယံရှိပြီးယင်းနှီးမြှုပ်နှံမှုအားလုံးရဲ့33%ရှိတယ်လို့သိရပါရယ်တ
တရုတ် နိုင်ငံ ပြီးရင် ဒုတိယ အများဆုံးက ထိုင်း နိုင်ငံ ဖြစ်ပြီး American Dollar 10 billion နီးပါး ရှိနေပါတယ် ကဏ္ဍ လိုက် ရင်း မြုပ်နှံမှု အများဆုံးက စွမ်းအင် ကဏ္ဍ ဖြစ်ပြီး အားလုံးရဲ့ 55 ရာခိုင်နှုန်း ငွေကြေးအဖြစ် American Dollar billion 20 နီးပါး ဖြစ်ပါတယ် စွမ်းအင် ကဏ္ဍ ပြီးရင် ရေနံနဲ့ သဘာဝ တန်ငွေ ကဏ္ဍ မှာ 14 billion ကျော်နဲ့ တက္ထု တူဖော်ရေး ကဏ္ဍ မှာ 3 billion အသီးသီး ရှိနေပါတယ် ကျန်တဲ့ ရင်း မြုပ်နှံမှု ကဏ္ဍ တွေကတော့ ထုတ်ကုန် လုပ်ငန်း ဟိုတယ် နဲ့ ခရီး သွားလာရေး အိုးအိမ် လုပ်ငန်း မွေးမြူရေး နဲ့ ရေ လုပ်ငန်း ပို့ဆောင်ဆက်သွယ်ရေး စက်မှုစုံ စိုက်ပျိုးရေး နဲ့ စောက်လုပ်ရေး ခန္ဓာ တွေ ဖြစ်တယ် လို့ သိရပါတယ်ရှင် ဒီ ည အတွက် သတင်း ကဏ္ဍ ကို ဒီ ည နဲ့ ရန်နာခွင့် ပြု ပါ RFA ကို ကြည့်ရှု အားပေး ကြတဲ့ အတွက် ကျေးဇူး တူ တင် ပါတယ်ရှင် မကြာခင် မိနစ် ပိုင်း အတွင်း မှာ ပဲ သတင်း ဆောင်မ တွေ ကို ဆက်လက် ပြီး တင်ဆက် ပေး မှာ ပါ ကျမတို့ RFA ရုပ်မြင် သံကြား အစီအစဉ် တွေ ကို မြန်မာ စံတော် ချိန် ည 8:00 ခွဲ နေ့ 9:00 အထိ ည 10:00 တိုင်း ထုတ်လွှင့် ပေး နေ ပါတယ် ဝေဖန် ကြံ ပေးချက် တွေ ကို လည်း ဖိတ်ခေါ် ပါတယ်ရှင် တန်ကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါရှင် အခု ဆက်လက်ပြီးတော့ တွေ့ဆုံမေးမြန်းခန်းတွေ တင်ဆက်မှုတွေကိုထုတ်လွှင့်ပေးမှာပါ မတူကွဲပြားတဲ့ လူမျိုးပေါင်းစုံ ဘာသာပေါင်းစုံ အတူရှင်တွဲနေထိုင်ကြတဲ့ အခြေအနေတွေကိုလေ့လာဖို့အတွက် မြန်မာနိုင်ငံက နိုင်ငံရေးဘာသာရေး ခေါင်းဆောင်တွေနဲ့ တိုင်းရင်းသား ခေါင်းဆောင်တွေ အမေရိကန်ပြည်ထောင်စုကို ရောက်ရှိနေကြပါတယ် ဒီလေ့လာရေးအဖွဲ့မှာ ပါဝင်တဲ့ စကိုင်းတောင်ယိုး ဘုဒ္ဓဘာသာ ပညာရေးစင်တာရဲ့ နာယကဆရာတော် အရှင်တုံတရကို RFA ဝိုင်းတော်သား ဦးခင်မောင်စိုးက တွေ့ဆုံမေးမြန်းထားတာ ထုတ်လွှင့်ပေးမှာပါရှင် ဒီဟိုဘယ်နေရာရောက်ပါသလဲခင်ဗျာ။ဆယ်ရက်နေရာရောက်တယ်။ဒီမှာဗျာအခုအဲ့တော့အရှင်မြတ်တို့ဒီမှာဘယ်တွေသွားကြမလဲ။ဒီမှာအမေရိကမှာမြို့ကြီးလေးမြို့သွားမယ်။ဒီမှာဝါရှင်တန်ဒီစီရယ်ဘော့စတွန်ရယ်နယူးအိုင်လန်ရယ်နယူးအော်လန်ရယ်အဲလော့ဂျ်အင်ဂျလီရယ်။ဒီမှာဗျာအဲ့တော့ဒီခေတ်စဉ်တပတ်တော်တည်တာတော့အရှင်မြတ်တို့ဒီအမေရိကန်ပြည်ထောင်စုဒီနိုင်ငံတိုင်းဌာနအစီအစဉ်
တင်ပါဗျာအဲ့တော့ဒီလိုလေးလာတဲ့ခီးစဉ်ဟာနေဗမာပြည်မှာဒီဘာသာလူမျိုးကွဲပြားတဲ့လူတွေအတူရှင်တွဲနေထိုင်อยู่ဘယ်လိုဒီမှာအထောက်ပံ့ပြုနိုင်မလဲဗျာတင်ပါခေါင်းဆောင်တွေကိုခေါ်ပြီးသူတို့နိုင်ငံမှာလည်းပဲဒီလိုဟိုဘာသာပေါင်းစုံနေကြတော့လည်းပဲငင်းငင်းချမ်းချမ်းရှိတဲ့အကြောင်းဒါကိုခေါ်ပြီးသိစေတဲ့သဘောခေါ်ပြရတဲ့သဘောတင်ပါဗျာအဲ့တော့အရှင်ဖြတ်တို့ဒီအခုလက်ရှိမြန်မာပြည်မှာဖြစ်ပေါ်နေတဲ့ဘာသာရေးလူမျိုးရေးဆန်တဲ့ဒီအတိကယုံတောင်မှပြိပခါပေါ့နော်ဒါတွေကိုအရှင်ဖေဘယ်လိုငြင်းချမ်းအောင်လုပ်ရအောင်ဖြစ်မထင်ပါဘူးလေဖေအဲဦးစင်းရဲ့အမြင်ပေါ့နော်တင်ပါဗျာဒီဘာသာရေးထီကယုံလို့ပဲဆိုရမလားအဲစုပူသောင်းချောင်းမှုပဲပြောရမလားပေါ့ဒါတွေဟာအခြေခံအဖြစ်ပညာရေးအားနည်းလို့ဆိုရမှာပဲဘာသာရေးပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်လူမျိုးရေးပဲဖြစ်စီးပွားရေးပဲဖြစ်ဖြစ်ကျမ်းမာရေးပဲဖြစ်ဖြစ်ဒီလိုအနေထားတွေစိုးတဲ့ပိုင်းကိုဥတည်လာတာဟာပညာရေးအားနည်းတယ်လို့အစဉ်ယူဆပါတယ်အဲ့တော့ပညာရေးကိုဟိုထောက်ပံ့ပေးမယ်ပညာရေးကိုတကယ်အားစိုက်လိုက်ကြမယ်ဆိုလို့ရှိရင်ဒီလိုအနေထားတွေဟာဖြည်းနဲ့ပြောက်ကွက်သွားမယ်လို့အစဉ်ယူဆပါတယ်အရှင်မြတ်ကဒီခီးစဉ်ကပြန်ရောဒီမြန်မာနိုင်ငံမှာဒီဘာသာရေးလူမျိုးရေးပြိပက္ခတွေခြုံငိမ့်တွေအရှင်ပြားနေရောဘာတွေများလုပ်ကင်ဆောင်ရွက်ဖို့ရှိပါလဲဖေဦးစင်းဘာဆောင်ရွက်မလဲဆိုလို့ရှိရင်ခုလာတဲ့၈ရောက်အဖွဲ့နဲ့ညီနိုင်တယ်မြင်ပြီးတော့ငင်းချမ်းရေးဘာသာရေးငင်းချမ်းရေးလက်တွဲပူးပေါင်းဆောင်ရွက်ဖို့အစီအစဉ်ရှိပါတယ်နောက်တစ်ခုစီစဉ်ရတာဦးစင်းဆောင်ရွက်နေတဲ့ဆောင်ရွက်နေဆဲဖြစ်တဲ့ဒီပညာရေးပဲဦးစင်းကျောင်းတဲ့ပညာရေးဦးစင်းခုထက်မြန်မာပြည်မှာပညာရေးကဏ္ဍကိုတောင်းယူထားတဲ့အနေအထားမှာရှိတယ်အမေရိကန်စင်တာနဲ့တွဲပြီးတော့ဒီမှာကျောင်းတိုက်ဆိုရထက်တန်းကျောင်းတွေသွားပြီးတော့ teacher training course ပုံစံမျိုးတွေသွားပေးတယ်ပေါ့အဓိကလိုချင်တာဦးစင်းရဲ့ idea ကတော့လေပညာရေးပဲပညာအားနည်းရင်မမြင်ဒီမှာပညာမတက်အကန့်ပဲဆိုတဲ့ပုံစံမျိုးပဲအဲ့တော့ပညာတက်လို့ရှိရင်
ဒီစုပေါင်းညမှုတွေအဲဂျမ်ဖတ်မှုတွေအားတဖြည်းနဲ့နေတော်မယ်လို့သင်တင်နေပေါ့တင်ပါဗျာအရှင်ဘုရားအခုအဲ့တော့တခြားမြန်မာပြည်သူပြည်သားတွေကိုအခုတပတ်တော့ RF ရောက်ခိုင်မှာဗာမြမိတ်လို့ပါပြီလေဗျာမြန်မာပြည်သူပြည်သားတွေကိုပညာပဲဦးဇင်းပြောခြင်းပါလေပညာအထူးဟိုတက်မြောင်ပညာတကယ်တက်အောင်ကြိုးစားကြပါလို့သူဒါပဲမိတ်ညမှာ Manele Tong Yong Puerogo, Wagon Lazan, Shia Niani, Wagon Lavini, Tinisin, Jempadalo, Aumyamapi, the Tong Yumale, Out Tong Yong Puerogo, Jempani Vare, Arafi, the Nindal Gujo, Dua, Dimbia Tavarisha Manele Mugani, Nanai Kila, Wede, Tong Yoma, Tong Yong Menabar Pide, Shipin Gine, Shipin Lin Yinanabago, Uzo Badare, Puerogo, Tong Yong Puero, Lucora Pibare, Tong Yong Pueroha, the Nangalong Danga, Tangan and Shime. Yanni Yawe Ederine, Cigar and Nia Pibare. The Chogaro, CY Longang and Henry, SMBL, Layao Sudonga Dudi Shibare. YSMBM, our Nitin Dining, Dani Jasuori, Tango, Labo Puzora Bono, Jopata Analiga, Layao Puzore, Uangale, Akulu, Piovare. ကိုရကိုရတာမြို့ဖလားယုံကြည်ကိုတဲ့မှုနဲ့ကိုရအောင်မြင်မှုတွေအတွက်လာပြီးတော့ပို့တော်ပြတာပဲတောင်မြုံပွဲတော်ကိုဝါကောင်လာဆန်းရှေ့ရကနေဆယ်ရက်အထိဗုဒ္ဓပူဇနီးယပွဲတော်အဖြစ်ကျင်းပပြီးရိုးရနတ်ကိုးကွယ်မှုတွေကိုကျင်းပတာဖြစ်ပြီးဝါကောင်လာပြည့်နေ့မှာတန်ဃာတော်တွေကိုစွန့်ကြီးလောင်းလှူကာပွဲတော်ကိုပိတ်သိမ်းမှာဖြစ်ပါတယ်။ဓမ္မပီအောက်ပိုင်းမွန်ပြည်နယ်တူနာဘူမိတထုံမြို့မ
ဒီအောက်တောင်မြို့ဘွဲတော်ကိုတထုံမြို့အောင်းတပြေနန်းနန်းမှာနှစ်စဉ်ဝါကောင်လာဆန်းရှေ့ရက်နေ့ကနေလာပြေကျော်၃ရက်နေ့ထိဆယ်ရက်တိုင်ကျင်းပတယ်လို့ပြောပါတယ်ဒီအောက်တောင်မြို့ဘွဲတော်ကိုလွန်ခဲ့တဲ့နှစ်တရာလောက်ကတည်းကနှစ်စဉ်ကျင်းပလာခဲ့ပြီးမင်းနှစ်ပါးရဲ့တက်ရှိနေထိုင်ခဲ့တဲ့ပုံစံအတိုင်းကျင်းပတယ်လို့အောင်းတပြေနန်းနန်းရှင်ဒေါ်ဆန်းဆန်းအေးကအခုလိုပြောပါတယ်
Dagalet to look quimpy genet, poor Jimmy. Papa Miro, the toad, Papa, the clamor, the archimbe, Dotaba, the Ugechima, the toad Mugu, Gap, Yedwale, Ubiak Dane, Puyma, Chingy Pingy, Wila, and a chick and paletti, the toad milk chitty. Tada Naya or Usari, the toad milk chitty, down young men about Eddie. To know yet a thing that you wish him out of Yolo, Sabacheta, to look like Pichara. Out of Yongaro, Jawi, Jetaru, Nanansaya, near Tidelu, Tiava, eh? No, never mind. Put on the Maya Piazza. Only tell me that Piazza. I got down. You want to have an art as I am. Put your dad, eh? Put a rule, eh? You didn't know what I'm waiting. Out of Yong Borago, Nepon de Yalla, Nissim appeared Chimaga de Lule, Tiava, eh? RFA Radio Tanwe Sisinego, Nazi Medek, Kunaigani, Shinaiti, Pilgrim Navy, Nazin, Kunaigani, Shinaiti, Make up Jirong Suit, Washington DC Burogani, Diet, Dan Huniwane. RFA Tanwe Sisima, Nazin, the Dane at the Dane Bibu Jetty Epi, a person Soma de Gulebe, Tokuniwane. Yapi, Nazin Medabai Sisima, Diana Balazaga, Kunamugu, Leja, Tokuniwane.ဒီနေ့ကနေမှာတော့ဒီနေ့ကနေစကဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်နေပါတယ်။RFA TV နေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုတော့ည၈နာရီ30ခန့်နဲ့9နာရီထိ၅ရက်ကြာညစဉ်ထုတ်လွှင့်လည်ရှိပါတယ်။နေ့စဉ်အစီအစဉ်တွေကိုဒီနေ့နဲ့ဒီနေ့ပြပူချက်တွေတိုင်းသာအစီအစဉ်တွေနဲ့ထုတ်လွှင့်နေပါတယ်။စနေနေ့ညမှာအပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်
ကျွန်တော်တို့ရဲ့ RFA TV စီစဉ်နေကိုမူလထုတ်လွှင့်နေကြ App Store 7 Jodu အပြင်နောက်ထပ် Jodu အသစ်နှလုံးဖြစ်တဲ့ Asia Set 3 Jodu နဲ့ New Skies Jodu တွေကနေလည်း
ဒီနေ့တပြိုင်နဲ့ဖိုင်းတီရှူနိုင်ပါတယ်ခင်ဗျာအားဖြင့်ရမြင့်တန်ကြအစီအစဉ်တွေကိုပြည်သက်တွေကြည့်ရှုနေရတာပါအခုဆက်ပြီးတော့ရှမ်းတိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါရှင် ရှမ်းပြည်နယ်တွင်ကမြို့နယ်တော်တော်များများမှာတောင်ကြားချောင်းရီလွှမ်းမိုးခံရပြီးလေယာဉ်မြေအများပြားပျက်စီးဆုံးရှုံးနေတဲ့အကြောင်းကိုမြန်မာဘာသာစာတမ်းထုတ်ပြန်တင်ပြထားပါတယ်ရှင် ปีน้องเขาค่ะในจึงได้หลายเจเวงพบตั้งหยาพืชหยาเพศสภาวะน้ำทมน้ำห้วยน้ำลอยไหลลงทมตึกไฮโซน่าที่อยู่กินลู่ซุ่มตั้งนำในขาอ้อในเหลือนกกาสองหิงสิบสามวงปนมาในย้อนผลโตแข้งอ่ำถัดแลในจึงได้ปอดออกเวียงเก้งตุงเมืองเพียกตาขี้เล็กจึงได้ปอดจานซ้ำเมืองปั่นจึงได้ปอดห้องซ้ำมูเจน้ำค้ำทุ่งน้ำปอทุ่งสาบน้ำตูซ้ำแสนหวี ลาเชลน้ำตูสีปอดอีกลายเจเวงยานน้ำทมใจติบก้นเก้งตุงลัดว่าเวียงเก้งตุงแต่เอิงกัดฝ้าวันกัดวงแลเอิงกัดไทยเอิงวัดเศร้าเอิงกัดเต่าวัดกองแลห้องหยาเจ้าในถูกน้ำทมน้ำทมป้าส่วนวันเจมคอกมาลาโวกไว้หมูไก่ส่วนให้หน้าเจ้าในลู่ซุ้มสามสี่ปากเอเคอร์ลงลู่ซุ้มเจ้าในแต่แต่ไรหันจุ้มแอนจีโอแล้วมาจอยแถมสัง ก้นในวันอึ่งหนังกันจอยแถมกันกล้วยในหันจุ้มอาซีเอสเอสเอสเตมาจอยแถมอิดออดก้นเฮาก้าก้อนหนึ่งลัดเหนว่าตีวิ่งเก่งตุงในย้อนนำลาบน้ำขืนยิงขืนไว้แห้งแหนแดเฮ็ดเฮานำทมปอดเมืองเพียกก่อน้ำป่าน้ำห้วยน้ำลอยไหลลงปอกผลโตแข้งอิดออดก่อน้ำทมติ๊กติ๊กน้ำทมปอกในหลังเฮิร์นฮาสิปายลู่ซุ้มตีวันชุบเฮิร์นเจ้าอยู่จอมฝั่งน้ำก่อ ดินกลนแลหลังเฮิร์นแปดหลังลูกก้อยเกี่ยวกับร้องในก้นเก้งตุงหูเป่าจุ่มหักสาลินจ้ำน้ำเขียวใจคำแหน่งลัดว่าปีในข้าวไม่ก่อแห้งไม่มีสามสิบสี่สามสิบห้าดีกรีเซนติเกรดไม่เหลือกูปีข้าวฝนในก่อน้ำทมแห้งแนนปอดถึงข้าวกัดมาเด็ดทบเพศสภาวะเจิงหือก่อมหูย้อนยาป่าแดบต้นไม่ติ๊กติ๊กแลหยุ่มยำว่าเพศสภาวะปันตามก้นเมืองขึ้นเยา ก้วยกาเมือเหลียวอําใจข้าวย้ำตามาจีเนกันหนึ่งหือเตเกตแคเลเพศเจ้าในแต่โจลูกปันล้านเตอํายานั่นกอบนั้นคาเฮออนกันผูกต้นไม้น้ำน้ำตีตาคีเล็กแต่น้ำสายล่นฝั่งเสเฮ็ดให้น้ำทมกัดตาล่อปอกตาล่อลูซุ่มน้ำกิ่งเจเวงตาเหลืออันยำถูกแผ่นดินไว้แห้งก่อถูกน้ำทมย้อนน้ำเล้นล่นฝั่งเมื่อวันที่สิบเอ็ดเซนตั้งตาคีเล็กเก้งตุงไหลปิกไว้วานไหน ก้นปืนตีเมืองปั่นใจคำสารลัดว่าปีในตีเมืองปั่นน้ำทมแห้งแนนย้อนดินอ่ำมีแห้งจุบน้ำฝนไว้แลเพราะน้ำฝนตกลงมาก่อไหลเขาในตรงหน้าเสน้ำทมลู่ซุ่มแห้งแนนน้ำปั่นก็ขึ้นตั้งก้าก็ขาดตีเวงเมืองปั่นในเกี้ยงลอยน้อยวันลอยน้อยโคลงลอยน้อยเจ้าในน้ำทมมดเส้นตั้งก้าฝ่ายตกหนองปลาหมุนนั่นก่อน้ำทมแลวันที่สิบสิบเอ็ดไหลปิกไว้ก้าอ่ำจางกว่ามา ลูกหน้าอันมีฝ่ายจันเวงเมืองปั่นเจ้าในก่อต้นเขาป้อใหญ่เย่าถูกน้ำทมลูกไกวมดจึงได้ปัดห้องแม่น้ำอันทมซ้ำตีเวงหมู่เจน้ำปอลาเชลน้ำยาวแสนวีสีปอน้ำตูฝนตกแห้งแลน้ำล้นฝั่งน้ำทมเส้นตั้งมันตะเลลาเชลหมู่เจปัดตอนนั้นตั้งก้าขาดก้ากว่ามาเลยกึดไว้วานไหน ရှမ်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးခဲ့တာပါရှင်ပရိသတ်များရှင်ကျမတို့လွတ်လပ်တဲ့အာရှတန် RFA ရဲ့တန်လွှင့်အစီအစဉ်နဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လက်အချိန်မီဝေးဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/burmesephepare rfa@burmese.org ကိုပို့နိုင်ပါတယ်ရှင် ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာနေပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးမင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။